စီယွန်ကန်ယူထိန်းချုပ်နယ်မြေတွင်ဩဂုတ်လအတွင်းစစ်တပ်နေချာဆောင်တဲ့ BGF နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL ကရင်အမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တပ်ဖွဲ့တွေကြားတိုက်ပွဲပေါင်း262ကြိမ်ဖြစ်ပွားခဲ့တယ်လို့ KNU ဗဟိုကထုတ်ပြန်ထားပါတယ်ဩဂုတ်လအတွင်းနေတိုင်းဒီပါတိုက်ပွဲကြီးတိုက်ပွဲငယ်ပျောက်ကြားတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတိုက်ပွဲပေါင်း262ကြိမ်ဖြစ်ပွားခဲ့တဲ့ထဲမှာစစ်ကောင်စီဘက်က333ယောက်သေဆုံးပြီး263ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ KNL, KNDO ပူးပေါင်းတပ်ဖွဲ့တွေဘက်က4ယောက်ကြာဆုံးပြီး18ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စကောင်စီတပ်နဲ့နေချာဆောင်တပ် BGF ပူးပေါင်းအဖွဲ့တွေကပီတူလူထုတွေရဲ့ရွာတွေနဲ့လောက်ကင်စားတောက်တဲ့စိုက်ပျိုးရေးလုပ်ငန်းခွင်တွေထဲလက်နက်ကြီးအလုံးကြီး383လုံးပစ်ခတ်ခဲ့တယ်လို့ KNU ကပြောပါတယ်။စစ်တပ်ကလေးချောင်းကနေလဲ12ကြိမ်ဘုံကျဲတိုက်ခတ်ခဲ့တာကြောင့်အပြစ်မဲ့ပီတူ9ယောက်သေဆုံးပြီး16ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီလေချောင်းတိုက်ခိုက်မှုကြောင့် P2 တွေနေအိမ်16လုံးထိခိုက်ပျက်စီးခဲ့တယ်လို့ KNU ကထုတ်ပြန်ထားပါတယ်။ဒါ့အပြင်ဩဂုတ်လအတွင်းဖြစ်ပွားခဲ့တဲ့စီရေပရိပခါတွေကြားအပြစ်မဲ့ P2 68ယောက်ကိုအတင်းအဓမ္မဖမ်းဆီးခေါ်ဆောင်ပြီးချင်းချောက်စစ်ဆေးတာပေါ်ရာအဖြစ်အသုံးပြုတာနဲ့လူသားတိုင်းကတွေအဖြစ်အသုံးပြုခဲ့တယ်လို့သိရပါတယ်။